ချစ်တော်တမမိတ်ဆင်များအားလုံးမင်္ဂလာပါ။ယခုလိုမင်္ဂလာရှိတဲ့နေ့တည်ပါလို့ရှင်ပြန်လဲပြီးတော့ချစ်တော်မိတ်ဆွေတို့နဲ့ပြန်လဲ送တွေ့ခွင့်ရတဲ့အတွက်အထူးပဲဝမ်းသာပါတယ်။ချစ်တော်မိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းဖြာဖြာနဲ့ပြေဝါ送နိုင်ကြပါစေ။အမြဲတမ်းပဲဆုံးရင်ကြောက်ကြစရာမလိုပဲနဲ့ခရီးသခင်ရဲ့မာသာမှုနဲ့အတူငြိမ်းချမ်းနိုင်ကြပါစေလို့ဆုတောင်းဆန္ဒပြုပြုလိုက်ပါရစေ။ချစ်တော်မိတ်ဆွေတို့ဒီနေ့မှလို့ရှင်ဆက်လက်ပြီးတော့ပေးသွားမဲ့သတင်းစကားကတော့ ကပားပေါ်မှာရှောင်ရှားရမယ့်အရာများဆိုတဲ့သတင်းစကားကိုပေးသွားမှာဖြစ်ပါတယ်။နော်။ညနေကျွန်တော်တို့ကဆိုရှင်ကပားကြီးပေါ်မှာညီတိยาကိုရှောင်ရှားပြီးတော့အသက်ရှင်ဖို့လို့လေ။ရှောင်ရဆောင်ရရှိပါတယ်။ညမှာရေးအတွက်ဆိုလို့ရှင်လဲရှောင်ရမယ်။ဆောင်ရမယ်အရာတွေရှိတယ်လို့ဒီနေ့လူမှုရေးရာမှာဆိုလို့ရှင်လဲဆောင်ရမယ်ရာတွေရှိတယ်ရှောင်ရမယ်ရာတွေရှိပါတယ်။နော်။ ဒီတော့ကျွန်တော်လူလောကကြီးမှာကြိလိုက်တဲ့အခါမှာကမ္ဘာပေါ်မှာဘာကြောင့်အမုန်းတရားတွေပွားများနေရတာလဲကမ္ဘာပေါ်မှာဘာကြောင့်ရန်လိုမုန်းပွားမှုတွေဖြစ်ပျက်နေကြတာလဲကမ္ဘာပေါ်မှာဆိုရှင်ဘာကြောင့်တဏ္ဍာကနဲ့တဏ္ဍာကစစ်ဖြစ်နေကြတာလဲနောက်ယခုချိန်ကမှယူကရိန်းတို့နော်ဒီရုရှားတို့တဏ္ဍာကနဲ့တဏ္ဍာကစစ်ရေးဥတည်နေကြတယ်ဘာဖြစ်လို့တဏ္ဍာကနဲ့တဏ္ဍာကပေါ်မှာအမုန်းပွားကြတာလဲကိုးနိုင်ငံကိုဒေသသာယာဖို့ဝါပြောဖို့ ကိုရည်ပြည်သူပြည်သားတွေပျော်ရွှင်ဖို့အရေးကြီးတဲ့ຢາတွေပေါ်မှာလူတွေကအာရုံမဆိုင်နိုင်ကြဘူး။ဘာဖြစ်လို့တယောက်တည်းတယောက်အမုန်းပွားပြီးတော့ရန်ညိုးတွေဖွဲ့နေကြတာလဲ။စဉ်းစားမိလိုက်တဲ့ခါမှာဒီနေ့ကဘာပေါ်မှာတို့ရှင်မိမိတို့ရဲ့အသက်တာမှာဆောင်ရမယ့်ຢາတွေရှောင်ရမယ့်ຢາတွေကိုလူတွေကတို့ရှင်မခွဲခြားတော့ဘူး။မိမိပါတို့ရှင်ဆောင်ထားရမယ့်ຢາပေါ်မှာမိမိကမဆောင်နိုင်တော့မင်းနဲ့ ရှောင်ရတဲ့အရာရှောင်ရမယ့်အရာတွေပေါ်မှာဆိုရှင်မိမိကဥတည်ပြီးတော့အသက်ရှင်ကြတဲ့ခါမှာတယောက်ကိုတယောက်ရန်လိုမုန်းပွားလာကြတယ်။တယောက်တို့တယောက်တို့ဆိုရှင်အမုန်းရာတွေနဲ့ကြီးစုလာကြတယ်။တယောက်ပေါ်တယောက်ပေါ်မှာဆိုရှင်အတ္တမဏ္ဍတွေနဲ့ထားပြီးတော့လွမ်းမိုးလာကြတယ်။ဒီနေ့ချက်တော့မိတ်ဆွေတို့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာအဓိကရှောင်ရမယ့် လက်နေတွေကတော့ဘုရားသခင်ကဘလိုမှကြားထားတဲ့လေးဆိုတော့အေဖက်ဩရာစာခန်းကြီးလေးငယ်31မှာခါသိမ့်တော်စိတ်တူချင်းစိတ်ဆူချင်းအမျက်ထွက်ချင်းအော်ဟစ်ငေါ့ရမ်းချင်းငေါ့ငေါ့ချင်းသူ့အသေးရေပြက်အောင်ပြောဆိုခြင်းတွေကိုလကောက်ခါသိမ့်တော်မနာလိုခြင်းတွေကိုလကောက်သင်တို့မှာပယ်ရှားကြလောသင်တို့မှာပယ်ရှားကြလော ကျတော့ဘုရားသခင်ကနှုတ်ကပတ်တော်ထဲမှာဆိုရှင်ဘုရားကအတိအလင်းကျွန်ုပ်ကိုဖော်ပြထားတယ်။ကမ္ဘာပေါ်မှာဆိုရှင်ကျွန်တော်တို့အသက်ရှင်ရတဲ့ခါမှာအာလုံးကလူသားတွေရည်ပဲ။သူလည်းမတားဘူးသူလည်းကိုယ်တိုင်လည်းမထူဘူး။လူသားချင်းအတူတူပဲ။အဲ့ဒီလူသားချင်းအတူတူပေါ်မှာဆိုရှင်ဒီနေ့ကျွန်တော်တို့ကာလို့ရှင်ဘုရားသခင်ကစိတ်တော်ခြင်းနဲ့အတင်းရတက်တာပေါ်မှာအတင်းရတက်တာမှာသင်းလဲလူသားပဲ။ သူရွားလဲလူသားပဲအခြေချင်းနဲ့ပေါ်မှာဆိုချက်တယောက်ကိုတယောက်စိတ်တူချင်းဒေါသထွက်ချင်းနဲ့ကျွန်တော်တို့ကဆိုရှင်ပြန်လဲပြီးတော့လွမ်းမိုးနေဖို့မဟုတ်ဘူးဒီနေ့ကျွန်တော်တို့ကစိတ်နှလုံးသားကိုဒီနေ့ကျွန်တော်တို့ကထိမ့်ချုပ်နိုင်ဖို့ဖြစ်ပါတယ်နော်လောကပူရတဲ့လူသားဖြစ်တဲ့ခါမှာကိလေသာမွေးလာတဲ့ကိလေသာစိတ်ဆိုးချင်းနဲ့မွေးလာတာဖြစ်တယ်နော်ဘာလို့စိတ်ဆိုးချင်းလို့ပြောကြတာလဲဆိုတော့ မွ sea, ေးလာတဲ့ကလေးအားတို့ရှင်နင်းကံပြီးတော့ကံကြောက်ပြီးတော့မလိုလဲခါအမေဝမ်းထဲရတည်ထွက်လာကလေးကငိုကြွေးတယ်ဟဲ့ပပက်ငိုတယ်ဘာကြောင့်ငိုရတာလဲသူစိတ်ဆိုးတဲ့အတွက်ကြောင့်ငိုတာဖြစ်တယ်နော်ဒီနေ့ငယ်တဲ့တောင်းကြီးကလေးဘွားအနေစပြီးတော့စိတ်ဆိုးခြင်းဟာအန္တရာယ်ကြီးကြီးလာတဲ့အထိမကျော်ရလိုက်ဖြစ်လာတဲ့အထိစိတ်ဆိုးနေမယ်ဆိုရင် ဒီနေ့ကျွန်တော်တို့ရဲ့အသက်တာကတာရပါ့မို့လားချွတော်မိတ်ဆွေတို့ဒါကြောင့်ဘုရားသခင်ကကျွန်တော် جماعه တို့ကိုရင်ကျက်ဖို့ရံအတွက်ဘုရားကအမြဲတမ်းပဲတန်ဖိုးပေးတာဖြစ်ပါတယ်ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုအဲ့ဒီစိတ်ဆိုးခြင်းကိုရှောင်ရှားဖို့ဖြစ်တယ်နော်စိတ်တို့ခြင်းစိတ်ဆိုးခြင်းတဲ့စိတ်တို့တယ်စိတ်ဆိုးတယ်ဆိုလို့ရှိရင်အဲ့ဒီနောက်မှာဘာတွေပါလာကြမှာလဲ မိဆီရိုနော်စိတ်တော်ကျစိတ်ဆိုးခြင်းကကျွန်တော်တို့အတွက်ငြိမ်ချမ်းမှုရနိုင်ပါမလားကျွန်တော်တို့အပေါင်းအသင်းတွေတွေထဲမှာငြိမ်ချမ်းမှုရနိုင်မလားကျွန်တော်တို့မိသားစုတွေထဲမှာဆိုရင်ငြိမ်သက်မှုရနိုင်ပါမလားဒီနေ့သိရပေါ်ရတတ်တာမှာစဉ်းစားဖို့အချိန်တန်လာပြီချစ်တော်မိဆီရိုအမျက်ထွက်ခြင်းတဲ့သူတပားအပေါ်မှာဆိုရင်အမျက်ထွက်တယ်အမျက်ထွက်တဲ့နောက်မှာဆိုရင်သူတပားကိုဘာလုပ်လဲ ကြိုက်တဲ့ပုတ်ချင်တဲ့ထုချင်တဲ့ထောင်းချင်လာတယ်ဖြစ်လာတယ်။ဟော။ဒေါသအမျက်ကိုလူကမထိန်နိုင်တဲ့ခါကျတော့ရန်လူမုံပွားမှုတွေရန်လူမှုကဖြစ်လာတယ်။ဒါကြောင့်ဘုရားသခင်ကဆိုရှင်တယောက်နဲ့တယောက်ပေါ်တောင်းပါ။အော်ဟစ်ငေါငေါချင်းမပြုတ်ပါနဲ့။ဘုရားသခင်ကကျွန်တော်တို့ကိုချို့တာတဲ့စကားလေးတွေပြောပြီးတော့တယောက်ကိုတယောက်ဆိုရှင်ဂျင်နာတရားလေးတွေပြပြီးတော့ ပြောစဆက်ဆံကြဖို <No? S 1> ့ဘုရားသခင်ကအလိုရှိပါတယ်။န <No? S 1> ော်ဒီနေ့လူလောကက <No? S 1> ိုချိလိုက်တဲ့ခါမှဆိုရှင်တစ်ယောက်နဲ့တစ်ယောက်စကားပြောတဲ့ခါမှလူတွေကအဆဲနဲ့စကြတယ်။နော်ဆဲစော်ဆဲစော်ပြီးတော့ပြောကြတယ်။ညွတုံတောင်းတေးကြတယ်။ငေါ့ရမ်းတယ်နော်ခုခေတ်မှာတော့ဟောက်တာပေါ့နော်။အကြီးကအငဲကိုဟောက်တယ်။အငဲကလည်းအကြီးကိုပြန်ဟောက်တယ်။စသည်အားဖြင့် လူတွေကတော့ရှင်မตายနိုင်ကြတော့ဘူးเนาะဘုရားသခင်ကဘာပြောလဲသူရဲ့တေးပြက်အောင်ပြောဆိုခြင်းကိုလေရှောင်ရမယ်သူများရဲ့ခုံကြက်တရပြက်စည်းအောင်သူများရဲ့တိတ်ခါကြဆင်းအောင်သူတို့ရဲ့အတတ်တော်မလို့ရှင်ညှိုးနှွမ်းသွားအောင်လှုပ်ဖို့ရန်အတွက်ဘုရားကအလိုမရှိပါဘူးเนาะအလိုမရှိဘူးဘုရားသခင်ကတော့ရှင် တရားဟုတ်ကိုတရားပုံမှာတို့ရှင့်စင်နာတတ်ဖို့သနာတတ်ဖို့ငဲ့ညာတတ်ဖို့တရားပုံတရားပုံမှာတို့ရှင့်အမြဲတမ်းမြင့်တင်ပြီးပြီးတော့ချီးမွမ်းတတ်ဖို့ခင်ဗျာကတော့ရှင့်အလိုရှိပါတယ်။ဒီပုံမှာလည်းရှင်เนี่ยကျွန်တော်လူโลกကြီးမှာနောက်ဆုံးတော့ကာလရောက်နေတဲ့ခါမှာတရားဟုတ်ကိုတရားဂုံစက်တည်ပြည့်အောင်လုပ်ကြတယ်။တချို့ကတော့ဗေပုံမှာထိပါလာတယ်ဆိုတော့ ဖေဖော့စ်အွန်လိုင်းပေါ်မှာလိုင်းပေါ်ကနေပါတက်ပြီးတော့သူတို့ရဲ့ဂုံတိတ်ခါကိုဖတ်စစ်လို့မရအောင်တိုက်ခိုက်ကြတယ်နော်ဒါမျိုးကမင်းနဲ့ကိုရမချင်တဲ့ချက်တေကိုလေရေးချတယ်ဒီခါမှာတော့ရှင်ជីလိုက်တဲ့ခါမှာသူတို့မကုံတိတ်ခါကြတဲ့တာထက်ကိုရရဲ့ဂုံတိတ်ခါကိုလေချက်တယ်လိုင်းပေါ်မှာတော့ရှင်တက်ပြီးတော့မချင်တဲ့ချက်တွေရေးချတယ် ပြောကြတယ်ဆိုကြတယ်ကဘာကြီးပါမလို့ချင်းရွာလေးတရွာလိုဖြစ်နေတဲ့အချိန်ကမကိုပြောတဲ့စကားတွေကိုသူတို့ဘာသိဖို့ရန်အတွက်နော်ကိုရဲ့ကန်စားကြတယ်ကိုသူတို့ဘာသိဖို့ရန်အတွက်လိုင်းပေါ်ကနေမတင်ပြီးတော့လူတွေကတို့ချင်းလူသိရှင်ကြားပြောကြတဲ့အခါမှာဒီနေ့ကိုပေါ့ကိုလန့်ထောင်းတယ်လိုဖြစ်နေကြတယ်ကိုရဲ့စာတီကိုသူများကိုသိစေတယ်ကိုရဲ့စိတ်နေသဘောထားကိုလည်းသူတို့ဘာကိုသိစေတယ် ဒီနေ့ကိုယ့်အကြောင်းကိုသူပါရှင့်ပါ။သင်ပေါ်အောင်ဖော်ထုတ်လိုက်တဲ့အခါမှာဒီနေ့ကိုယ့်ကိုယ်သိခါကိုလည်းကိုကိုတိုင်ကခြားနေကြတယ်ဆိုတာကိုတွေ့ရတယ်။နော်။ချက်တော့မိတ်ဆွေတို့။ဒီနေ့ကိုယ့်ရဲ့ဂုံအတ္ထရေကိုလည်းကိုကိုတိုင်ကမဖြတ်မိပို့ရံအတွက်အရင်ကြီးကြည်တယ်။ဘုရားသခင်ကကျွန်တော်တို့ကိုကျွန်တော်ရဲ့ခန္ဓာစိတ်ဝိညာဉ်ကသူ့ရဲ့ဘိမှန်တော့လို့ပြောထားတယ်။ကိုကိုသူတန်ဖိုးထားတတ်ဖို့ တန်ပိုးထားတတ်ဖို့ဘုရားသခင်ရဲ့ကကျွန်တော်တို့ကိုတန်ပိုးထားတယ်လို့ဒီနေ့ချက်တော်မိတ်ဆွေသင်ရဲ့အသက်တာမှာတို့ရှင်ဘုရားသခင်ကသင်ကိုကိုကိုတူတန်ပိုးထားတတ်ဖို့ဘုရားကပြောနေတာဖြစ်တယ်ကိုကိုတူတန်ပိုးမထားတဲ့ခါမှာတို့ရှင်ကိုကဘာဖြစ်လဲလွယ်လွယ်နဲ့စိတ်တူတယ်လွယ်လွယ်နဲ့စိတ်ဆိုးတယ်လွယ်လွယ်နဲ့အမျက်တွေထွက်တယ်လွယ်လွယ်လေးနဲ့တို့တစ်မရဲ့ဂုဏ်သိက္ခာကိုလည်းကြားမှုရံအတွက်လှုပ်ဆောင်မှုရံအတွက်ဝမ်းမလေးဘူး နော်သူတို့ဘားကိုချိုးနှိမ်ချင်လာတယ်သူတို့ဘားကိုနှိမ်ချအောင်လုပ်ချင်တယ်သူတို့ဘားချီဝါတို့ကိုမလို့ချင်ဘူးဒါကြောင့်မဖြစ်ဘူးသူတို့ရဲ့ဂုံတရေကိုလိုက်ပြီးတော့ဖျက်ဆီးချင်လာတယ်ဟောဒီနေ့နှောကကဘာကြီးမှာစီဝါရည်စုလဲအပြိုင်ဆိုင်သူတက်ငါသားတာကိုမလို့ချင်ဘူးသူတို့ဘားကိုဘလို့ကြောရမလဲဆိုတဲ့ဆန္ဒနဲ့လူတွေကလှုပ်ဆောင်နေကြတယ်ဒီနေ့အာတမနာမှာကျွန်တော်တို့လှွမ်းမှုနေတဲ့ခါမှာကျွန်တော်တို့ကဘာဖြစ်လဲဘာကြောင့် အဲ့ဒီအာတမနာကြောင့်လူတွေကလည်းစိတ်တို့တက်လာတယ်စိတ်ဆိုးတက်လာတယ်အမျက်ထွက်လာတယ်ပြီးရင်အာဒီအာတမနာကရှည်တတ်နေတဲ့အခါမှာသူတစ်ပါးပေါ်မှာဟောက်ပြီးတော့ငေါယမ်းတတ်လာတယ်နော်ငေါယမ်းတတ်လာတယ်ဒါကြောင့်ဘုရားသခင်ကလို့ရှိရင်သူတစ်ပါးနေပုံမှာလည်းမနာလိုဘူးမနာလိုရှစ်ချင်းနေလည်းမလိုလားဘူးမနာလိုချင်းနဲ့တဝင်းတူချင်းနဲ့မလိုတမာပြုတ်ချင်းနဲ့ဘုရားကလိုလားတဲ့ဘုရားမဟုတ်ဘူးနော်အဲ့တို့ကြောင့်ဘုရားကပဲခတ်သိမ်းသောမနာလိုချင်းကိုလည်းကောင်း မနာမနာလိုတတ်တဲ့စိတ်အဲ့ဒီအရာတွေခါစားဖေဖျောက်ဖို့ဘုရားကမှာကြတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာတို့ချင်းကဘာပေါ်မှာကျွန်တို့ရှောင်ရှားရမယ့်လက်နေတွေကအဲ့ဒါပဲနော်ဘုရားသခင်မှကြားကြတဲ့အချိန်မှာကျွန်တော်တို့ရဲ့အသက်တာမှာတို့ချင်းခတ်သိမ့်တော်စိတ်တို့ချင်းစိတ်ဆိုးခြင်းအမျက်ထွက်ခြင်းအော်ဟစ်ငေါငေါခြင်းအာတရရဲ့တူပါအသည်ပြက်အောင်လှုပ်ခြင်းပြောဆိုခြင်းခတ်သိမ့်တော်မနာလိုခြင်းသင်တို့မှာ ဖေရှားကြတော့ဒီနေ့ကျွန်တော်တို့ရဲ့တအူးချင်းစီကနေပါဖေရှားဖို့အဲ့ဒီရတဲ့အားလုံးကိုကျွန်တော်တို့ရဲ့အแทမ်းပါလို့ရှိရင်မတူလောင်ထားပဲနဲ့ဖေရှားမှုရံတွေ့အရင်ကြီးကြည့်တယ်နော်တခုတစ်ဘာတာမှကျွန်တို့ရဲ့ထဲထဲပါလို့ရှိရင်ဝင်ရောက်ပြီးတော့နေရမရှူလာဖို့ဖြစ်တယ်နော်ခုနကပြောပြတဲ့စိတ်တိုခြင်းတွေစိတ်ဆိုးခြင်းတွေအမျက်ဒေါသထွက်ခြင်းတွေအော်ဟစ်ငေါေါခြင်းတွေအသိရေပြက်အောင်လုပ်ခြင်းတွေ မနာလိုချင်းဒီခုလောက်ကနေရဂျူလာပြီဆိုတာနဲ့ noun set တွဲကအကုန်လုံးလွှမ်းမိုးသွားတယ်เนาะအဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ရပြတ်တာမှာ eke တို့စိတ်နဲ့သဘောထားအလုံးကိုဖေရှားပြီးတော့ခရီးသခင်နှစ်တက်တော်မှုတော့အသက်တာနဲ့ကျွန်တော်အသက်ရှင်ဖို့ရန်တွဲအရင်ကြီးကြီးပါတယ်။ဒါကြောင့်တုတ်တဆရာကဘာပြောလဲဆိုတော့တုတ်တ15ငငယ်တက်มาဆိုရှင်ဖြင်းနေသောအကြာတီစိတ်ကိုဖြည်တတ်၏ တန်တန်းသောစကားမှုကအမျက်ကိုနို့စို့တက်ဤဆိုလိုဖော်ပြထားပါလေ။ဒီနေ့တယောက်နဲ့တယောက်ပြပြငါငါဆက်ဆန့်ဖို့တယောက်ပေါ်တယောက်ပေါ်မှာဆိုရှင်ချေချိမေတ္တာအားဖြင့်ပြန်လှည့်ပြီးတော့တယောက်ကိုတယောက်ဖေးမှ जा ဖို့ကိုငည် जा ဖို့စကားတခွန့်ကဆိုရှင်သူတို့ဘာရဲ့အသက်ကိုကိုကဲတင်နိုင်တယ်လို့သူတို့ဘာရဲ့မျောလင်းချက်တွေကိုမြင်မလာအောင်လှုပ်နိုင်တယ်လို့စကားမိမိရဲ့စကားတခွန့်ကြောင့် သူတို့မရဲ့ဘဝအားလုံးကပျက်စီးနိုင်တယ်လို့သူတို့မရဲ့ဘဝကဆိုရှင်တေသွားတဲ့ချိန်ထိလုံးနိုင်တယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒါဒီနေ့ကျွန်တော်ရရှာကျွန်တော်တို့ရှာအားဖြင့်လူကိုတတ်နေတာနစ်စနေရမြပါပဲလူကိုတတ်တဲ့ခါမှာကျွန်တော်ကဆိုရှင်ကိုသေးရောက်လက်ရောက်သွားပြီးတော့ဓားနဲ့ထိုးတတ်တာတို့အာကျွန်တော်အမျိုးမျိုးဖြင့်ပြစ်တတ်တာတို့ဒါကကျွန်တော်မျက်မြင်ကိုတွေ့တွေ့ဘူး၄မြင်ဒါပေမဲ့ လူတရားကိုစကားအာဖြင့်တတ်တဲ့အရာကတော့အမှုတော်မမြောက်ပါဘူး။ရာဇဝဲတော်မှာတင့်ပေပေတင်ခါလူတတ်တရေခံဖြစ်နေသလားစဉ်းစားကြည့်ပါ။နေတင်ခြင်းများတင်အသက်ရှင်နေရတဲ့ခါမှာသင်ပြောဆိုတဲ့စကားတွေအာဖြင့်သင်လုံးဆောင်နေတဲ့အမှုရာတွေအာဖြင့်ဒီနေ့တင်ခါလူတတ်တမာဖြစ်နေသလားချသောမိတ်ဆွေအယားခင်ကလူအသက်ကိုမတ်တ်ရာလို့ ယောဂေရာကဒါနဲ့သွားထိုးတာမှလူသက်ကိုတတ်ထားမှာပေါ့ဒီနေ့လောကကပကြီးမှာစကားအပြင်လူတွေကိုအမျိုးမျိုးလိုက်ပြီးတော့တတ်နေတဲ့လက်နေကြီးကပြင်းထန်လာပါတယ်စကားအပြင်ပဲနှုတ်အပြင်လူပေါင်းမြောင်များစွာကမိမိတို့ရဲ့အညွန့်ကျိုးစေခဲ့ပါတယ်ဒီတော့ရယနေ့ကျွန်တော်တို့ရဲ့အပြောစူအနေတိုင်းအားလုံးက ပြာရှင်ရဲ့ဘုံတော်ကိုထင်ရှားဖို့ဖြစ်ပါလေ။ဘုရားသခင်ကချစ်ခြင်းမေတ္တာတော်ရှင်ဖြစ်တယ်။ဘုရားသခင်ကလို့ရှင်ကျွန်တော်တို့အားအလုံးကိုသိချစ်တဲ့ဘုရားဖြစ်တယ်။အဲရိုကြောင့်ယနေ့ဘုရားရဲ့တားသမီးတွေဖြစ်တဲ့ကျွန်တော် جماعه တို့ကလည်းပြာရှင်ရဲ့ဂုဏ်သတင်းကိုဖော်ထုတ်ပြီးတော့ဘုရားသခင်ရဲ့ဘုံတော်ကိုထင်ရှားဖို့ဖြစ်ပါလေ။ဘုရားသခင်ရဲ့ဘုံတော်ကိုထင်ရှားဖို့ရန်တဲ့ယနေ့ကျွန်တို့ရဲ့တက်တာမှာမိမိရဲ့ကိုယ်စိတ်နှလုံးသုံးပါးကိုစောင့်သိပြီးတော့ ကျွန်တော်တို့ကတော့ရှိရင်ဖြင်းညင်းတဲ့စကားကိုပြောပြီးတော့၊တာယာတဲ့အတန်လေးနဲ့သူတို့ဘာအပေါ်မှာတော့ရှိရင်ပြောတတ်ဆိုတတ်ပြီးတော့သူတို့ဘာကိုကိုညီပြီးတော့သူတို့ဘာကိုအမြဲတမ်းပဲဖရားရဲ့ဂျင်ဝင်တဲမှာတော့ရှိရင်ပို့ဆောင်ဖို့ဖြစ်ပါတယ်။အဲဒီတော့ချစ်တော်မိတ်ဆွေများဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာကဘာပေါ်မှာအစွမ်းအထက်ဆုံးဟောလူတတမလေးနဲ့ဖြစ်တဲ့အရာတွေကိုကျွန်တော်ရှောင်ရှားပြီးတော့ ဖျားရတဲ့ကိစ္စတွေရောလို့လို့မှုတော့အသက်တာနဲ့ဖျားရရဲ့လိုတော့တိုင်းလိုက်လျှောက်ပြီးတော့ဘုရားသခင်ပြောစီလိုတဲ့ဇကားတိုင်းမှာကျွန်တော်တို့ရဲ့နှုတ်တော်အတွက်ပါလို့ရှိရောဆုံနိုင်ပြီတကလားတကယ်ပဲตายရတဲ့ဇကားလေးတွေအားဖြင့်ဘုရားသခင်ရဲ့ဘုန်းတော်ကိုဖော်ထုတ်နိုင်ကြတဲ့သာသမီရောက်တိုင်းဖြစ်နိုင်ကြပါစေလို့အားပေးတိုက်တွန်းနေကိုချုပ်ပါတယ်ခြေတော်မိတ်ဆွေများအားလုံးဘုရားကောင်းကြီးချပါစေခိတက္ခနာစုတောင်းကြပါစို့ အတကောင်းငယ်ပုံလိုက်တရှိရမတော့ထားရခြင်းပါဗျာဒီခေတ်မှာတားမြစ်လို့ဒီအသက်တောင်မှာအသက်ရှင်နေထိုင်ရတဲ့အချိန်ကာလတိုးတွင်းမှာဒီနေ့ဒီနေ့တားမြစ်လို့ပြောဆိုတော်စကားအ담များသည့်ကုလရှင်ပြားရဲ့ဘုန်းတော်ကိုထင်ရှားဖို့ဖြစ်ပါတယ်။တယောက်ပေါ်တယောက်ပေါ်မှာမေတ္တာပြဖို့ယောက်ပေါ်တယောက်ပေါ်မှာတို့ရှိရအမြဲတမ်းပဲကရုဏာထားပြီးတော့ဖေးမတဲ့စကားလေးတွေပြောခြင်းအဖြစ်ငြင်းချက်မှုပေးနိုင်ခြင်းညှင့်တင်မှုပေးနိုင်ခြင်းဖေးမမှုပေးနိုင်ခြင်းဖို့လုံကမဆပါဗျာ ဒီနေ့သားမျိုးရဲ့အแทမှာခက်ထန်ကြံတမ်းပြီးတော့စိုးရုံလည်းရှိတဲ့စိတ်တုံချင်းဒေါသထွက်ချင်းအမျက်ထွက်ချင်းစိတ်ဆိုးချင်းတားမြေကမယ်သူတစ်ပါးပေါ်လိုက်စာနာထောက်ထားမှုရှိချင်းမနာလိုချင်းအရေးအယာအာလုံးဒီလက်နဲ့ခက်ထန်ကြံတမ်းပြီးတော့လူသက်လက်နဲ့အာလုံးကိုဖယ်ရှားပေးတော်မူပြီးတော့ကိုရှင်ပြားသားမျိုးတို့ဒီနူးညံ့သိမ့်မှုတဲ့အခါကိုပြောချင်းအဖြစ်ဒီနေ့အသက်တာကိုရှင်သင်တန်းကြပြီးတော့ကိုရှင်ပြားရဲ့ဘုန်းတော်နာမတော်ကိုဆက်လက်ချီးရှာနိုင်ဖို့မှာစာပါ ဒီနေပုโรဇင်လူသားကျွန်တော် جماعه တို့ဒီခဲရင်နဲ့အရာတွေအလုံးကိုဖယ်ထုတ်နိုင်ဖို့ရန်အတွက်ကိုရှင်ပြားနဲ့နှုတ်ကပ္ပတို့မှာဂျမ်းစာကိုဖတ်ရှုရလိုက်ခြင်းကိုရောပြားဓမ္မ၌တကယ်ပဲယုံကြည်အားကိုးစွာစုတောင်းပရဏာပြုပြီးတကလားမြို့ရရတက်တာမှာမာကြောတဲ့ခက်ထန်ကြမ်းတမ်းတဲ့ကြောင်နှလုံးသားကိုထုတ်ပယ်ပြီးတော့အသားနှလုံးသားကိုပိုင်သနိုင်ဖို့ရန်အတွက်တမရရတက်တာကိုကိုရှင်ပြားဆက်လက်ဆောင်မပို့ဆောင်ကောင်းကြီးပြီးမလာတော်မူကြီးကြော ညတော်မလို့တော်ယေရှုရဲ့နာမတော်ကိုမြည်ဖြစ်ပြီးဆုတောင်းပါတယ်ပါဗျာအာမင်